အားလုံးမင်္ဂလာပါရှင်ကျမတို့ knowledge corridor channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ live ဆိုင်ကဏ္ဍကိုတင်ဆက်ပေးရတော့မှာပါလူမှုဘဝဖြစ်တဲ့အတွက်ဘယ်လိုအကြောင်းလေးကိုတင်ဆက်ရမလဲဆိုတာစဉ်းစားလိုက်တော့အခုလက်ရှိအချိန်မှာခင်အစားဆုံးဖြစ်လာနေပြီဖြစ်တဲ့ dating အကြောင်းပါပဲအခုခင်မှာက online မှာတွေ့ကြဆုံကြဒါမှမဟုတ်လဲအကြောင်းတစ်ခုခုနဲ့ပတ်သက်ပြီးတွေ့ကြဆုံကြရင်သဘောကျလာတဲ့အခါမှာတော့အေးစိတ်အကဲခံရင်စကားပြောလို့ရအောင် date လုပ်လာကြပါပြီ date လုပ်တယ်ဆိုတာကိုတချို့ကအတိတ်ပဲတော်တော်ကောက်နေတာလည်းရှိပါတယ် date လုပ်တာဟာအမျိုးမျိုးရှိပါတယ်တကယ်တည်းချီရေးဆိုကြတော့မယ် dating တွေကတော့ coffee ဆိုင်ကောင်းကောင်းစားသောက်ဆိုင်ကောင်းကောင်းမှာတွေ့ပြီးအကဲခံစကားပြောကြတာပါပဲဒီလို date လုပ်ပြီးဆိုရင် main ကလေးဘက်ကရောယောက်ျားလေးဘက်ကရောတေးချာပြင်ဆင်စရာလေးတွေလိုအပ်လာပါပြီရင်းရင်းနှီးနှီးစကားပြောဖို့ကောင်းလဲပြောဖို့လိမ့်မယ်ဒါမှမဟုတ်မပြောဖူးတာလည်းဖြစ်နေနိုင်မြန်ပါတယ်ဒီအခါမှာနှစ်ယောက်စလုံးအတွက်ရင်ခုန်ရမှာအမှန်ပါပဲအလဲလွန်းမဖြစ်ရအောင်ပါပထမဦးဆုံးဒိတ်တွေမှာရိုးရိုးသားသားနဲ့ရိုးရှင်းနေတဲ့အပြင်ဆင်လေးတွေလိုအပ်ပြန်ပါတယ်ဘလို့တွေလဲဆိုတာကိုအစီအစဉ်လေးကိုဆက်လက်ကြည့်ရှုပါအောင်เนาะအစီအစဉ်လေးစခင်မှာကျမတို့ channel ကို subscribe လုပ်ပေးထားပါအောင်เนาะဒါပြင်ကျမတို့ channel မှာ facebook page နှစ်ခုရှိနေပါတယ်ဗီဒီယိုအစ်စ်တင်နိုင်သရအောင်လို့လဲဘေးနားကခေါင်းဆောင်လေးကိုနှိပ်ပေးထားပါအောင်เนาะဗီဒီယိုတွေကို youtube မှာနေ့စဉ်မြန်မာစံတော်ချိန်ညနေ 9:00 မှာတင်ဆက်ပေးနေရပဲဖြစ်ပါတယ်ဒါဆိုရင်အစီအစဉ်လေးစလိုက်ကြရအောင်နှစ်ယောက်လုံးပျော်ရွှင်မှုရအောင်စဉ်းစားတင်ပါတယ်သူ့ကိုအထင်ကြီးသွားအောင်လုပ်လိုက်ပေမဲ့အစဉ်မပြေမှုတွေကိုတတိထားမိသွားရင်စိတ်မကောင်းဖြစ်သွားနိုင်ပါတယ်။ဒါကြောင့်လက်တွေ့ကြပြီးအစဉ်ပြေမဲ့ဟာလေးတွေကိုလုပ်ပေးတင်ပါတယ်။သူ့ကိုရီမောစေနိုင်မဲ့ဟာသားလေးတွေပြောပြတာတို့စိတ်သူကိုပျော်ရွှင်စေမဲ့အရာလေးတွေကိုပြုလုပ်ပေးတင်ပါတယ်။အလေးနက်ထားတာကိုပြောပြပါ။ဥပမာသူ့ကိုစားတွေ့တဲ့အချိန်သူ့ရဲ့ဘယ်အမူအရာလေးကချစ်စရာကောင်းလဲ၊စိတ်ဆိုးရင်အမူအရာလေးကဘယ်လိုဖြစ်သွားတတ်တယ်ဆိုတာမျိုးလေးတွေကိုပြောပြပါ။အကြောင်းအရာတစ်ခုတည်းကိုပဲမပြောပြပါနဲ့။သူ့ဘက်ကစိတ်ဝင်စားတဲ့အမှုရာကိုတွေ့မှအဓိကကျတဲ့အချက်လေးတွေကိုသာပြောပြပါ။ဒါပေမဲ့တစ်ခုတတိထားတင်တာကငယ်ဘဝအကြောင်းတွေ၊ဆယ်ကျော်သက်ဘဝကအဖြစ်အပျက်တွေ၊မိသားစုကိစ္စတွေကိုတော့မပြောပြမိအောင်တတိထားတင်ပါတယ်။ပြုံးပြီးပြောပါ။အလုပ်ကိစ္စရှိရင်တော့ဘလောက်မုံမုံဟန်ဆောင်ပြုံးပြရသေးတာပဲလေ။ဒါကြောင့်ကိုချစ်တဲ့သူပဲဘလို့ဖြစ်ဖြစ်ပြုံးပြီးပြောလိုက်တော့အပြုသဘောဆောင်တဲ့ဆွဲဆောင်မှုတစ်ခုတောင်ဖြစ်ပါသေးတယ်။ဒါကြောင့်ချစ်သူနဲ့တွေ့ရင်ပြုံးပြီးစကားပြောလိုက်ပါ။ချီးမွမ်းစကားဆိုပါသူ့ရဲ့အရေးချင်းကိုမသိသေးရင်တော့သူဝေချားတဲ့အဝတ်အစားကိုချီးမွမ်းတာမျိုးလုပ်ပေးပါအစင်မပြေပဲမတက်မတာခံစားနေရတဲ့ခံစားချက်ပျောက်သွားစေနိုင်ပါတယ်တခြားစကားတွေပြောစရာမရှိတော့ရင်တော့သူတို့စိတ်ဝင်စားနိုင်မယ့်အရာလေးတွေကိုပြောပြလိုက်ပါအစင်ပြေတလို့ထိုင်ပါကိုကသူနဲ့အခုမှတွေ့ရမှာဖြစ်တဲ့အတွက်သူ့ရှိမှထိုင်ရတဲ့အချိန်သူ့ရဲ့အကြည့်တွေကြောင့်နေရထိုင်ရတာရှက်တလို့ဖြစ်နေတတ်ပါတယ်ဒါပေမဲ့ကိုယ့်ရဲ့ကာယဖြစ်မနေအောင်အစင်ပြေတလို့လေးထိုင်နေလိုက်ပါခြေထောက်ကိုဟိုဘက်ပြောင်းလိုက်ဒီဘက်ပြောင်းလိုက်ဆိုတာမျိုးဖြစ်နေရင်စိတ်မငြိမ်သူတယောက်လို့မြင်သွားတတ်ပါတယ်။လေတံကိုထိမ့်ပါကိုချင်းဆိုထားတဲ့နေရာကအရင်ဆူညံနေတာမျိုးဆိုရင်အဆင်မပြေနိုင်ပါဘူး။ဒါပေမဲ့ကိုကလည်းချင်းဆိုပြီးသားပြင်ဆင်ပြီးသားဖြစ်နေရဆိုရင်ဒါမှမဟုတ်မတိုးမကျဲအတန်လေးနဲ့ classical စားတောက်ဆိုင်မျိုးဆိုကြပါစို့။ကိုစကားပြောနေတဲ့လေတံကိုတတိထားပါ။အရင်ကြီးကျဲသွားတာမျိုးလည်းမဟုတ်တလို့အရင်ကြီးတိုးပြီးကို့အတန်တော့ကိုမကြားရတာမျိုးဆိုရင်အဆင်မပြေနိုင်ပါဘူး။ဒါကြောင့်သူလဲကြားနိုင်လောက်တဲ့အနေအထားဘေးလူတွေလည်းအနှောက်အယှက်မဖြစ်စေမယ့်အနေအထားတစ်ခုမှပြောဆိုရမှာဖြစ်ပါတယ်။အဝတ်အစားကိုတတိထားပါ။စစ်သူနဲ့တွားတွေ့ရင်အချိန်မှကိုကစမတ်ကြကြဖြစ်နေဖို့ဆိုပြီးအဝတ်အစားတေချာဝေးလိုက်ပေမဲ့ကိုခန္ဓာကိုယ်မှာတင်းကျပ်နေတာမျိုးဆိုရင်အဆင်မပြေနိုင်ပါဘူး။စစ်သူရှေ့ကိုရောက်တဲ့အခါခြေလက်တုံပြီးချွေးပြန်လာနိုင်ပါတယ်။ဒီအခါမှာတင်းကျပ်နေတဲ့အဝတ်အစားတွေကသင်ကိုရာရန်လာစေမှဖြစ်သလိုတတောင့်တတားလည်းဖြစ်စေမှမဟုတ်တော့ပါဘူး။အခုတင်ဆက်ပေးလိုက်တာလေးတွေကချစ်သူနဲ့တိမ်မဲ့ကောင်းလေးတွေကောင်းမလေးတွေအတွက်ဗဟုသုတဖြစ်စေမယ်ထင်ပါတယ်နော်ဗဟုသုတတခုခုရရှိခဲ့ရင် channel လေးကို subscribe လုပ်ပေးထားပါဦးနော်